ว่าคือคือลุงมิวอามาเมลจาเดียอ่ะเชิงลาเบบีรอเชิงปีตุรีเมคุณดอตอมยาโกพี่จาเบฟูด้วยออนไลน์พอมาเชิงเบด้วยพระมาอุซงเซซูตินจังบูเชโกจโนอติเบลูเดเชิงปีตุดอตอมยาเลบูเชโกดีดีลุงมิวเชิงเบบีรอพี่จาเบด้วยตัวแทนผู้ทำเองลุงจโนมิวเล่นมาเองคือจโนเมคุณเมคุณดอตอมยาเนี่ยก็กูเสียใครนู้นว่าเชิงปีตุดูเสียเนี่ยผู้เรียนไม่คุ้นเนี่ยพี่บาร์เองเจสุพิโอวิโรดีไม่คุ้นพี่เรื่องมาตั้งไหนตลอดบ่เนาะดีพี่ไปบาร์ลูกมาบุชงเนี่ยพี่ดาวดีมาพี่เต็มบุลูเทนเนสเวนเลยไหมจันโอปุ่มปุ่นเรื่องพี่โลยาบาร์เองลูกเจสุเทมาร์เองปัตมาอุซงไม่คุ้นอ่ะดีไม่คุ้นอ่ะเช่นตัวตัวแม่ย่าผู้เรียนไม่คุ้นพี่เด้งตัวที่เช่นอ่ะบาลานซ์เนาะบุชงเย่ANAP เปล่าว่าเดต้ากูเช่นปีนี้อาศัยเอาไปนั่งคุยลงอธิมาเปลี่ยนอะไรสิล่ะไม่ใช่มูลนิธิเช่นมาเลยเปล่าว่ากูจันโอรู้สายเอากระเดียดีมีคนเนี่ยพี่ป่าเลยจันโอรู้ยังไม่สวย CNN ก็เลยจันโอรู้ดามีว่าดีเปล่าว่าเดต้าเช่นปีนี้พี่เดือดเลยฮะใครมาเยอะเลยจันโอรู้ว่าเลยดีเปล่าว่ากูเวลากระเดียติ้งไปเมย์ลุยเมย์สุดเลยตัวบอลทำอยู่ตะขามาเลยไม่ชี้เขียวแต่ยังไม่เบียวกูตะขาดเลยเดี๋ยวเอาเชื่อมาบอกเลยจันโอรู้ยังใครเนี่ยจะมาแข่งราชันจะช่วยชี้ได้ลุยเราชี้กับบอกอย่างเดี๋ยวยังคิดตรงว่าเดี๋ยวใครต้องแดนเดียวลูกพอแค่ผู้เดียวพอไปมาอะไรประมาณเบียวสุดเลยเนเน่บ้าบ้าชี้กับชี้เมย์นั่นไม่รู้จันโอรู้อยู่อะไรเนี่ยเนี่ยเปล่าว่าเดี๋ยวเราติ้งอยู่เมย์รู้เปล่าว่าฮะยังใครมีพี่ป่าเลยพี่ว่าสุดเลยจันโอรู้ข้ามันไม่ใช่ว่าผมพี่ก็จันโอรู้ยังดูขอว่าชิคันสิ่งนี้สิ่งท่าเราแต่แล้วว่าพี่พี่เชียงบีพี่พี่ยังใครบีพี่พี่มีนามาพี่เชียงบีรู้ยังใครบีรู้ขอไม่รู้เชียงบีก็เลยเชียงมาไปมุกอ่ะยังใครบีก็เลยยังใครมาไปมุกจันโอรู้ยังดูพงพิวยี่สิเมงเงี้ยก็ย้อนแต่ยังจาระกันเลยก็ย้อนจันโอรู้บ้างว่าส่งเพียงไปเพื่อชีวะมั่วกูดังนั้นมีแค่ยงแต่ไปใช้มือเดียวจันโอรู้ชิ้นชิ้นยามาเสกวงกวยราลูกยัดนาแต่ดาลูกเราผิดไปหมดแล้วอาจารย์พิชนาโรชิ้นลูกมือเดียวในไทยเนี่ยเปล่าว่าเดี๋ยวฮะชิ้นเดียวเส้นแมนตัวไปใช้มือเนี่ยไปใช้ดินเนี่ยอะไรเจ้าเปล่าว่าวงอาไปเนี่ยสุวิมาโฮก็ทำยารู้วันเนี่ยมีลิตรลงปีท่าละเส้นแมนเนี่ยไปใช้มือผิดอ๋อแต่เกี่ยวกับยาชีอ่างจูซาตินเนี่ยลูกเวจันโออาจารย์พิชนาดีไม่คงผิดหรอกวะจันโอรุก็แต่ยังไม่ได้สุยามาพบกูจันโอรุก็เปล่าว่ากูทำมาไม่รู้ใช่ไหมกูเนาะแต่ officially recognition official recognition สุดาก็จันโอรุก็ตบหัวคุยสิทธิ์กูไปพี่เลยจันโอรุก็พี่สิสุดเลยฮะแต่ยังไม่มาจันโอรุก็อะไรมาสิวิ่งมีลูกชายเลยสุดเลยสิไม่ใช่เลยจันโอรุก็ไปรอมาเลยไม่ต้องสู้กูเนาะเล่าว่าเขาบีเจสุตินเนี่ยไม่คุ้นพิจารณาไปแล้วบุชงดูที่อเมริกาเลยบาลานซ์เนาะบาปิโลเปล่าว่าดีบาปิโลเอก็เปล่าว่าเดต้ามาเชช่าละเลยบาปิโลเอก็ยังใครบีมาเวทได้เพิ่มวินละเลยจันโอรุก็ดีเมียมาในเงี้ยสุดเลยในเงี้ยเทมันนี่ละพี่ป่าเลยดีสิเมียนาสุดละก็เจเจเปียเปียเพิ่มบีได้ในเลยเกาหลีเว้ยแต่เกี่ยวพี่พี่ว่าไม่สวยจันโอรุอาร์เกนอามิก็ชิมบีเนี่ยเปล่าว่าตะคู่เดียวเราไม่พอวะซาดิงเนี่ยก็ชิมบีมาสี่เลยโอ้กินบีรู้ส่งมาไหมจันโอรู้ชิมบีกูแกนดีตาเปล่าดีตาก็ลงมาแต่ชิมบีมาลงชาเลยไต้เป๋วเวนเลยอันนี้มาเราตู้เย็นดีตาแข็งแต่ดีเนี่ยตัวเอวีไต้เป๋วเวนเอาวะดีอยากให้บีกูยกเลยสุดจันโอรู้อยากให้ดีตาเนี่ยปัทวีอันนี้ท่าดีนี่นี่สั้นสั้นมุอันนี้ท่าเรื่องมาจันโอรู้ก็ดามันเลี้ยงดามันช่างได้แต่พี่มีสูชายาดพี่ป่าเองเสียรถตีเลยตายไปเลยสิสุราพี่ไหนวันไหนเอาใต้จ้ามาเป็นตุ๊กแกกูเป๊ะอะไรมานี่มีนี่ท่ายาเปล่าว่าดีตาหายผมกันอยู่จันโอรุตีถ้าต้องการได้เช่นมาจันโอรุอายุใครดีตั้งว่าได้ลงลงมียาวอย่างแต่ปีนี้เสียกิจการที่เลยจันโอรุวิ่งเช่นบีคิสเองมาวิ่งเช่นบีคิสเองแต่ตัวเองเช่นกิจกรรมมูลจันโอรุวิ่งยังไงสิบวันจะไปพิจารณาในเอาไต้ฝุ่นไปแล้วจันโอรุแต่ชาวเลือดไม่เอาว่าจ
ကျွန်တော်တို့ဟာဒီချင်းပြည်နေပေါ့နဲ့ရခိုင်ပြည်ကဆက်ဆက်နေတယ်ရခိုင်ပြည်ထက်မှလည်းချင်းမျိုးသားတွေအများကြီးရှိပြီပါတယ်ဆိုတော့ဒါသူ့နေနမိတ်ကိုနေနမိတ်လို့ခွဲခြားပြီးပြောနေတယ်မြဲတကယ်ဆိုရင်တော့ကျွန်တော်တို့ရဲ့အကျိုးစီးပွားတွေလူမှုဘဝတွေကခွဲခြားလို့မရပါဘူးဒါကြောင့်ဒါဟာဆက်ဆက်ပြီးမှကျွန်တော်တို့လှုပ်ရှားရတာဖြစ်ပါတယ်ဟုတ်အရင်တော့ကCNA CNF ဆိုတာဘူချုပ်တို့ရဲ့မဟာမိတ်ပေါ့ဒါမဲ့သူတို့ကအခုချိန်တော့ NCA ထူထားတဲ့အဖွဲ့မှာပါသွားတယ်ဒီသူတို့လည်းပြည်သူမာသူတို့နှုတ်ခမ်းမှာရှိတယ်အခု platform ကိစ္စနဲ့ပတ်သက်ပြီးတော့သူတို့လည်းအနည်းနဲ့များတော့ပြည်သူတချို့တွေကဖိအားပေးမှာပဲအဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်မိတ်ခွန်းမေးချင်တာက CNA CNF က statement ထုတ်ထားတာလေအဲ့ရှိတယ်ပေါ့ဒီမတ်လ2020မှာဘူချုပ်တို့လည်းဖတ်ပြီးသားဖြစ်မယ်လို့ထင်တာပဲအာဒါမဲ့ကျွန်တော်ကဒီပြန်ပြီးတော့ဒီသူတို့ statement ဟိုကျွန်တော်ဖတ်ပြပေးမယ်မြန်မာတပ်မတော်နှင့် AA Army AA အကြမ်းဖြစ်ပွားနေသောစစ်ရေးပြစ်ပခတ်ဒီချင်းအမျိုးသားများအပေါ်စစ်ရဇဝတ်မှုကျူးလွန်မှုများရှိနေခြင်းကြောင့်ချင်းအမျိုးသားများအတွက်အရေးပေါ်အခြေအနေရောက်နေပြီဟုမှတ်ယူသည်ထို့ကြောင့်မြန်မာတပ်မတော်နှင့် ANA ဖြင့်ချင်းအမျိုးသားပိုင်းနေနေမိတ်အတွင်တိုက်ပွဲများချက်ချင်းရတန်ရန်နှင့် ANA ဖြင့်ချင်းပြည်နယ်နှင့်ချင်းလူမျိုးများနေထိုင်ရန်ဒေသများတွင်စစ်ရေးရအခြေချအလောက်ချနေထိုင်ခြင်းလုံးဝမပြုရန်အလေးနဲ့တောင်းဆိုသည်တဲ့ဘူချုံနယ်ဖြင့်သူတို့ရဲ့ဒီ statement ထောက်တဲ့ကိစ္စပေါ်မှာဘယ်လိုမြင်ပါသလဲဘယ်လိုသုံးသပ်ပါသလဲဘယ်လိုတုံ့ပြန်ချင်ပါသလဲဒီ statement ထွက်လာတဲ့အနေအထားရဲ့နောက်ခံအကြောင်းအရာတွေကိုကျွန်တော်တို့စဉ်းစားဖြစ်ပါလေ CNF CNA ဆိုတာကလက်နက်ကင်တော်လှန်ရေးဆင်နွှဲနေတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ကြောင့်မို့လို့လက်နက်ကင်တော်လှန်ရေးစစ်ပွဲရဲ့သဘောတရားတွေကိုသူတို့လည်းပဲကျွန်တော်တို့လိုမျိုးနားလည်မယ်လို့ကျွန်တော်တို့ယုံကြည်တယ် CNA CNF ဆိုတာလည်းပဲဒီကချင်ပြည်တို့တခြားကရင်ပြည်တို့မှအခြေပြုပြီးလှုပ်ရှားမှုတာပဲကျွန်တော်တို့ကတနိုင်ငံတဲ့ဒီနေမှာနေပြီးမှတော်လှန်ရေးဆင်နွှဲနေရတဲ့အဖွဲ့အစည်းဖြစ်တယ်။အခုအချိန်မှာတော့ CNF ကအပြည့်ရထားတယ်ဆိုတော့တိတ်ပြီးမှတော့မလှုပ်ရှားဘူးပေါ့။ဒါပေမဲ့တစ်ချိန်ကသူလှုပ်ရှားတဲ့ချိန်မှာလည်းလေးမျိုးမြစ်ထဲကနေရခိုင်ပြည်ထဲကိုဝင်ပြီးမှစီယုံရီတို့ရန်မုံဝေကောက်တာတို့သူလှုပ်ခုပါတယ်။ဒါကတော်လှန်ရေးရဲ့သဘောတဘာဝပဲ။ကျွန်တော်စောစောပြောသလိုရခိုင်ပြည်နဲ့ချင်းပြည်ဆိုတာကျွန်တော်တို့ခွဲပြီးတော့ပြောနေကြတယ်ဒါပေမဲ့ရခိုင်လူမျိုးတွေလည်းချင်းပြည်မှာရှိတယ်လို့ချင်းအမျိုးသားတွေလည်းရခိုင်ပြည်မှာအများကြီးရှိတယ်ကျွန်တော်တို့ချင်းပြည်မှာရှိတဲ့ရခိုင်တွေနဲ့ဒီရခိုင်ပြည်မှာရှိတဲ့ချင်းတွေကြမှာလည်းဥမာသူ့အိမ်ကိုယ့်အိမ်ရလို့ဟိုအိမ်ပိုင်ရှင်ခံပြီးမှဆက်ဆံရေးမျိုးတော့မဟုတ်ပါဘူးပုံမှန်ညီကိုလိုပဲနေကြတယ်တခါတလေညီကိုဆိုတာကမသိမြတ်တာလည်းရှိမယ်ဒါပေမဲ့ပြဿနာဖြစ်လာရင်လည်းဝိုင်းပြီးခံစားရတာပဲဝိုင်းပြီးဖြေရှင်းကြတာပဲအဲ့ဒီမှာကျွန်တော်တို့ဝင်လာတဲ့ချိန်မှာဒီတချို့သောဒေသတွင်းနိုင်ငံရေးသမားတွေပေါ့ချင်းပြည်ထဲမှာရှိတဲ့ဒေသတွင်းနိုင်ငံရေးပါတီထဲမှာဝင်နေတဲ့ထဲမှာဘယ်လိုပြောမလဲဆိုတော့ဟိုမြန်မာစစ်တပ်ကနေအငြင်းစားယူပြီးမှဒီနိုင်ငံရေးဝင်လုပ်နေတဲ့အငြင်းစားအရာရှိတယ်ရှိတယ်အရာဗိုလ်မှူးအဆင့်ဒုတိယဗိုလ်မှူးကြီးအဆင့်တွေကျွန်တော်တို့တွေ့ရတယ်သူတို့ရဲ့နောက်ခံတွေမှာလည်းဟိုအတူအတိုင်းဝိုင်းကိုစီရှိတာပေါ့ဘာပဲပြောပြောအဲ့ဒီဒေသတွင်းနိုင်ငံရေးသမားတွေရဲ့အပြောအဆိုတွေပေါ်မှာဒီတော်လှန်ရေးအဖွဲ့အစည်းတွေကိုမလိုမုန်းတာရှိတဲ့ဟာတွေရှိတာပေါ့ဗျ။အဲ့ဒါတွေကြောင့်ဒီ CNF အပေါ်မှာ pressure တွေများလာတယ်။ CNF ကဘာလို့မလုပ်တာလဲဒီမှာတက်တွေဝင်နေပြီဆိုတော့ဖိအားတွေများလာတာပေါ့။ကျွန်တော်တို့ကအဲ့ဒါကြောင့် CNF အနေနဲ့ပြောလာတာလို့ပဲနားလေတယ်။ပြီးရင် CNF ကိုလည်းကျွန်တော်တို့အရင်အချိန်ချိန်တွေ့ပြီးမှပြောပါတယ်ဒီပလက်ဝဒေတာကတော့ဒီပလက်ဝတခွင်လေးကိုလည်းကြည့်လို့မရဘူးဒီပလက်ဝဒေတာရဲ့နောက်ဖက်မှာဘာရှိတယ်လဲဆိုတာလည်းမြင်ဖို့လိုတယ်အဲကျွန်တော်တို့ရဲ့အမျိုးတွေကအများကြီးရှိတယ်ဒီစစ်တကောင်တောင်တန်းတွေရောဒီမြုံတွေရောအိန္ဒိယနယ်စပ်တွေရောအဲ့ဒီမှာကျွန်တော်တို့ရဲ့အခြေခံတွေကမလုံးလို့မရဘူးဒါရှောင်လဲလို့မရပါဘူးပြီးရင်စစ်ရသဘောမှုတွေပေါ့လေအဲ့လိုမျိုးပြောတာပေါ့ကျွန်တော်တို့ပလက်ဝဒေတာမှာတခါတလေဟိုပါပေါ့ဝယ်စားတယ်ဈေးစစ်တာတွေအရင်တုန်းကရှိတယ်အဲတခါတလေကျွန်တော်တို့မလိမ္မာတဲ့ရဲဘော်တွေခိုးစားတာတွေရှိတယ်ကျွန်တော်တို့တော်ပေးတယ်ကျွန်တော်တို့တော်ပေးတယ်ပြီးတော့ပြီဆိုရင်ပြစ်ဒဏ်ပေးတယ်ဒါအဖိနှိတ်ခံလူတန်းစားအချင်းချင်းကြားမှာဒါမျိုးအပြုအမူကိုကျွန်တော်တို့လက်မခံဘူး
အခုနောက်ပိုင်းဆိုရင်ဟိုဝက်တကောင်ဝေးတယ်ဘလောက်တောင်းတယ်ဆိုရင်တော့ကျွန်တော်တို့ဈေးရှိခွင့်မပေးဘူးဈေးရှိပြီဆိုရင်ဒါကလက်နဲ့ကင်ထားတဲ့လူကဈေးရှိပြီဆိုရင်ဒါကဘလောက်ပင်မချင်းချောက်စေကမူချင်းချောက်တယ်လို့ပြန်ဖြစ်တယ်ဒါကြောင့်ဈေးရှိပြီဝယ်ခွင့်မရှိဘူးဆိုတဲ့ဟာတွေကအစကျွန်တော်တေချာညွန်ကြားထားတယ်စစ်သားကိုအတင်အာမမဆုဆောင်ဘူးအခွန်ဒီဘာတွေတောင်းတာကျွန်တော်တို့မရှိဘူးဆရာတို့စဉ်းစားကြည့်မြန်မာနိုင်ငံလက်နက်ကအဖွဲ့အစည်းအများကြီးရှိတယ်သူတို့လှုပ်ရှားတဲ့နေရာဘယ်နေရာဖြစ်ဖြစ်သူတို့အခွန်ကောက်တယ်စစ်သားစုဆောင်တယ်လို့လည်းကျွန်တော်တို့အတရားဓမ္မတရားဝတ်မစုဆောင်ဘူးအခွန်လည်းမကောက်ဘူးဝယ်စားတယ်ပြီးမှကျွန်တော်တို့ရဲ့ရေးပေါ်တွေကိုအခုဆိုရင်တော့ပို့ပြီးမှတတိပေးတယ်သူတို့မကြိုက်တဲ့အသုံးနှုန်းတွေလုံးဝမလုပ်ပါနဲ့သူတို့ရဲ့အမျိုးသမီးတွေကိုမထိပါပါနဲ့ဆိုတဲ့ဟာမျိုးထိပရင်ကျွန်တော်တို့စစ်တပ်မှာတော့သဘုံတပ်ပြုတ်ပေါ့ဗျာတော့ပြတ်သားတဲ့ဟိုပြစ်ဒဏ်တွေရှိတယ်တည်တံပေးတယ်ဒါမျိုးမတိမ်မှုတွေပါလေဆိုရင်တော့အခုတည်းကတော့မရှိသေးပါဘူးအဲဒီဆွတ်ဆွဲချက်တော့ရှိတာပေါ့ဒါမှမဟုတ်ကျွန်တော်တို့တေချာစစ်ဆေးပါလေအဲ့ဒါမျိုးဟိုဆိုတော့ CN ကအာဒီတောင်းဆိုချက်ကတော့ကျွန်တော်တို့သဘောတရားအဖြစ်တော့နားလေတယ်ဒါမှမဟုတ်လက်တွဲမှာတော့ကျွန်တော်တို့ဒါကိုလိုက်နာဆောင်ရွက်ဖို့တော့အခက်ခဲရှိတာကိုနားလေစေချင်ပါတယ်ပြီးတော့CNF လို့ကျွန်တော်ပြောချင်တာပေါ့ CNF ကိုချင်းအမျိုးသားတွေအတွက်အားကိုးအားထားစရာစစ်တပ်တစ်ခုအမျိုးသားစစ်တပ်တစ်ခုဖြစ်လာစေချင်တယ်ဆိုရင်တော့ချင်းလူငယ်တွေကို CNF တဲကိုဝင်ပေးပါလို့ကျွန်တော်တိုက်တွန်းချင်တယ်အဲသူအားကောင်းမှပဲခင်ဗျားတို့လိုလားနေတဲ့အနေထားကိုရောက်ပြီးမှသူ့တိုင်းပြည်သူကာကွယ်ပေးနိုင်မှာပေါ့ကိုမလိုတဲ့အချိန်မှာ CNF ကိုဂရုတောင်မစိုက်ပဲနဲ့ကိုလိုချင်တဲ့အချိန်မှာထပြီးမှ CNF မင်းလောက်ပါလားဆိုတာကကုညီယာထက်ဒီအပြစ်ဖို့ရပဲရောက်တယ်ဒီဒါကြောင့်ဟိုကိုယ့်ရဲ့တက်ကိုအားကောင်းစေခြင်းတော့ကုညီတင့်တယ်လို့ကျွန်တော်မြင်တယ်ဒါကအပြအကျွန်တော်သဘောယိုးနဲ့ပြောတာလေဟောက်ကျေးဇူးတင်နေဖို့ချို့နောက်မိခွန်းတစ်ခုကဘာလဲဆိုတော့ဒီအခုအချိန်နေရဆိုရင်တော့ဒီ IDP တွေနဲ့ဒုက္ခတွေတွေဘလဲဝမဘလဲဝဒေတာမှရှိလူတွေကုညီနိုင်ဖို့အတွက်ဆိုတော့ဘာမစစ်တက်ကိုပဲကျွန်တော်တို့လည်းအာကုနေရပါတယ်တဲ့သူတို့ကကျွန်တော်ရဲ့ဂူငီနဲ့သူတဖွဲ့ပေါ့ဖြစ်လာတယ်နိုင်တချက်မှာသူကလုံခြုံရေးယူပေးတယ်ဆန်8တွေပလက်ဝ IDP အာရှိတဲ့နေရာရောက်တော့သူတို့ကပုပေးတယ်သူတို့ကိုကျွန်တော်တို့အနေနဲ့ကြိုက်ဒီဖြစ်စင်မကြိုက်ဒီဖြစ်စင်အာဒီဘာမစစ်တက်နဲ့အလုပ်လုပ်ဖို့ကျွန်တော်မှလိုအပ်တယ်တဲ့ဒီဘာမစစ်တက်နဲ့လုပ်မလုပ်ဘူးဆိုရင်တော့ဒီပလက်ဝ data မှာရှိတဲ့IDP အတွေအတွက်အကူအညီမဆိုင်အကူအညီတွေရောက်ဖို့တော်တော်လေးခက်ခဲမယ်အဲ့ဒီမိတ်ခုနဲ့ပတ်သက်ပြီးအဒီအပြိုးစုံနဲ့ပတ်သက်ပြီးတော့ဘူချုံနဲ့ဘယ်လိုတုံ့ပြန်ချင်ပါသလဲဟုတ်ကဲ့အဲ့ဒါကအရေးကြီးတယ်ဒီဟာနားလည်မှုပဲမှားတာပဲကျွန်တော်တို့ကတော့ကျွန်တော်တို့ဟာချင်းအမျိုးသားတွေရဲ့လုံးဝမိတ်ဆွေအဖြစ်ထာဝရမိတ်ဆွေအဖြစ်ကျွန်တော်တို့ခံယူတယ်ကျွန်တော်တို့ရဲ့ပြောမဆိုမရှိတာရှိကောင်ရှိနိုင်တယ်အောက်ခြေမှာဒါမှမဟုတ်ကျွန်တော်တို့ထိမ့်သိမ့်မယ်စောနာပြောခဲ့သလိုပဲဟိုဒီအဖိနှိတ်ခံလူဒန်စာချင်းချင်းမှာမိတ်ဆွေနဲ့ရန်သူဆိုတာကိုတေချာရှင်းလင်းနားလေကိုကအရင်အရေးကြီးတယ်ခင်ဗျဟိုပလက်ဝဒေတာမှာဘာကြောင့်စာနယ်ရိခာရှားပါတယ်လဲဆိုတဲ့အကြောင်းတရားကိုနားလေဖို့လိုတယ်မြန်မာစစ်တပ်ဟာဒီတော်လှန်ရေးအဖွဲ့အစည်းတွေကိုရှင်းလင်းတော့မယ်အပြတ်ရှင်းမယ်ဆိုရင်သူကဖြတ်လေဖြတ်စစ်စင်ရေးတော့ပြေသူဘာပဲဖြစ်ဖြစ်သူကနိုင်ရဖို့ပဲပြေတွင်းစစ်ညီကိုအချင်းချင်းတိုက်တယ်ဆိုတာလူကြောက်အောင်ပဲပြောတာတကယ်သူလုတ်ပြီဆိုရင်တော့သူကရဲရဲဆက်ဆက်လုတ်တယ်ဒါနေရာတိုင်းမှာပါပဲဒါကတော့တချင်းပြေချမ်းပြေကရင်ပြေခင်ဗျားတို့ကြည့်လိုက်သူဘယ်နေရာမှာရဲရဲဆက်ဆက်မလုတ်ဘူးလဲဆိုတာပြောကြည့်ဖြတ်လေဖြတ်စစ်စင်ရေးလုတ်ပြီးမှရိတ်ခါတို့ဆေးဟောတို့အကုန်လုံးကိုဖြတ်ထားတယ်ပြီးမှအရေးကြီးဆုံးကဒီလူကုဆက်ယောဂါကာလမှာတော့ဟိုအင်တာနက်တွေပါတွေကိုဖြတ်ထားတယ်ပြီးမှဒီပလက်ဝဒေတာကိုအဓိကပို့ကုန်သွင်းကုန်လမ်းကြောင်းဖြစ်တဲ့ကလဒန်မြစ်ကျော်ကိုသူကလုံးဝပိတ်ဆို့လိုက်တယ်ဒေတာတွေမှာရှိတဲ့လူတွေဆက်လေတွေနဲ့တွားတော်လာလာဆိုရင်တနက်နဲ့လမ်းပစ်တယ်အဲအဲ့ဒါတွေလုပ်တယ်ဆိုတော့သူကကျွန်တော်တို့ပလက်ဝဒေတာမှာလှုပ်ရှားနေတဲ့အာရကန်အာမင်ကိုရိတ်ခါဆေးဝါးတွေဖြတ်တောက်ခြင်းတဲ့အတွက်ကြောင့်မို့လို့ဒေတာတွေမှာရှိတဲ့ပြည်သူတွေကိုအကုန်လုံးဖြတ်တောက်လိုက်တယ်ဖြတ်လေဖြတ်လုပ်ပြီးမှပြီးမှသူ့ရဲ့အကြောင်းပြချက်ကတိုက်ပွဲတွေကြောင့်လမ်းကြောင်းပြတ်တောက်နေပါလေဆိုပြီးမှသူကအတန်ပေးတာပေါ့တစ်ဖက်မှာလည်းပဲမီဒီယာတွေနဲ့သူပြည်သူတွေကိုလှည့်စားတယ်သူကအကုန်လုံးကိုဖြတ်တောက်ထားပြီးမှဟိုဖက်ကအလှူရှင်တွေကပို့လာတယ်ပြီးရင်
เดซะเปลูชินซวยอุมาปกหว่าชินอภเสซวยดูพ่นชินมาพ่นมั้ยนาแม้နိုင်ငံတကာကလည်းအားပြောလာတယ်ခရီးရန်အသင်းတွေရော ICRC တွေရော UN အဖွဲ့အစည်းတွေကအားပြောလာတဲ့အချိန်မှာသူကမဖွင့်ပေးလို့မရတော့ဘူးတကယ်ဆိုသူကဖွင့်ပေးချင်တာမဟုတ်ဘူးကျွန်တော်တို့အာရကန်အမေကိုရိတ်ခါဖျက်ချင်လို့ပြည်သူတရက်လုံးကိုဖျက်ပေးလိုက်တာလောင်စာစီတွေအကုန်လုံးကိုဖျက်ပေးလိုက်တာပြီးမှဒီသမီးဖက်ကနေသူကဝင်တယ်ဝင်တဲ့အချိန်မှာလည်းပဲကျွန်တော်တို့ကတေချာပြောထားတယ်ပြည်သူတွေအတွက်ဝင်မယ်ဆိုရင်ကျွန်တော်တို့ကဘယ်လမ်းကြောင်းကပဲဝင်ဝင်ဖြင့်ပေးပါမယ်ဒါကြောင့်ဒါမဲ့ဟိုအနောက်ချက်မပေးဘူးပေါ့ဗျမပြည့်ဘူးပေါ့အဲ့လိုမျိုးကျွန်တော်တို့လည်းကြေညာချက်အချင်းချင်းထုတ်ထားတယ်အဲ့ပြီးရင်ဟိုတောင်းခံမဲ့လူတွေနဲ့တော်တော်လာလာဆိုကိစ္စမရှိဘူးပြောထားတယ်သူကသူ့ရဲ့ရိတ်ခါကိုလည်းအဲ့ဒီလမ်းကြောင်းကရောပြီးမှတွင်းတယ်ဗျဟိုသူ့ရဲ့ရိတ်ခါကိုလည်းရောပြီးတွင်းတယ်ပြီးရင်အဲ့ဒီ UN ကကားတွေလာတဲ့အချိန်မှာဆိုရင်သမီးဖက်ကနေအဲ့ဒီကားပေါ်မှာသူကတက်ထိုင်တယ်တက်ထိုင်ပြီးမှအဲလိုက်ဖို့တလူလူနဲ့ပလက်ဝရောက်တော့သူကအဲ့ဒီရိတ်ခါတွေကိုသူရဲ့နှစ်ရှစ်ကိုတက်ရင်ဌာနချုပ်ထဲမှာဝင်ပြီးမှသူ့ရိတ်ခါတွေကိုချထားခဲ့တယ်ပြီးရင်ပလက်ဝကိုရောက်တဲ့အချိန်မှာသူပဲလိုက်ဖို့ပြေးတလူမျိုးပေါ့ဟောတကယ်တည်းပိတ်ထားတာလဲသူပဲအဲပြီးမှသူများရိတ်ခါကိုကိုလုတ်တလူမျိုးကိုပူညီပေးတလူမျိုးနဲ့အဲဒီကျွန်တော်တို့ရခိုင်စကပုံဆိုရင်သူများရဲ့ချီးကိုယူပြီးမှအာဝက်တွေကိုမွေးစားတယ်ဆိုပြီးမှဟိုဘယ်လိုပြောမလဲကောင်းချစ်တဲ့လူတွေရဲ့သူများပစ္စည်းနဲ့မျက်နှာလုံးမျက်နှာရလောက်တာပေါ့ဗျာအရှက်မဲ့တဲ့လူတွေရဲ့မျက်နှာပြောင်းတဲ့လောက်ရပေါ့နော်အဲ့လိုမျိုးလို့တော့တုံ့တက်တာပေါ့ပြီးရင်ဒီဟာကဖြက်လေးဖြက်ကြောင့်မို့လို့တိတ်ဆို့ခံရတာဥပမာပြည်သူတွေတေးကြည်တယ်ဆိုတာလဲကျွန်တော်တို့ရခိုင်စစ်တပ်ကချင်းရောတယုံမှမီးမရှို့ဘူးဆရာကျွန်တော်တို့ချင်းပြင်းမိလဲဝါရော်တွေမိလောင်တော့တယ်ရော်တွေကဘုံကျဲခံရတယ်လက်နဲ့ကြီးပြစ်တယ်ဆိုတာအာသူတို့ပြစ်လို့ထိတာပဲအဲကျွန်တော်တို့မှအဲ့လောက်ပြစ်စရာလည်းမရှိပါဘူးကျွန်တော်တို့ကတော်လန်ရေးအဖွဲ့အစည်းဆိုတော့လက်နဲ့ခဲရန်လဲရှားပါပါတယ်အဲရှိရင်လက်တာမျိုးကမလုပ်ပါဘူးနော်ဒါကြောင့်ဒါဟာယူဆချက်မှားယွင်းနေတယ်မိတ်ဆွေနဲ့ရန်သူကြားမှာဝေဝေါ်တော့ပြီဒါမိတ်ဆွေနဲ့ရန်သူကိုမခွဲခြားနိုင်ရင်တော့ဒါဟာကောင်းတဲ့အလုပ်တော့မဟုတ်ပါဘူးကျွန်တော်တို့ဒါတော့လက်မခံဘူးသူ့အနေနဲ့ဟိုမြန်မာစစ်တပ်ကိုဒါအားပေးချင်တယ်ဆိုရင်လည်းဒါကသူ့ရဲ့ပုံကိုယ်ရေးအမြင်ပဲဖြစ်တယ်ဒါသူ့ရဲ့ရွေးချယ်မှုပဲဖြစ်ပါလိမ့်မယ်ဒါဆိုတော့ဘူချုပ်ပြောချင်တဲ့ဒီအကူအညီပေးတာတွေကိုအာဒီဖျက်တောက်ချင်တယ်ဆိုရင်အေးအေးနေဖြစ်လဲဒီဒီဟာလမ်းကြောင်းကိုပိတ်လို့ရတဲ့အနေအထားရှိလားဟာရှိတာပေါ်တယ်ဒါပေမဲ့ကျွန်တော်တို့ဘာကြောင့်ပြေးရမလဲဒီဒေတာတွေမှာဟိုချင်းခုမင်းလူမျိုးတွေရောမရာတွေအကုန်လုံးရှိတဲ့အထက်မှာရခိုင်တွေလည်းနေနေကြတာပဲဒေတာတွေမှာအဲဟိုဟာဒီလူတွေငက်ပြတ်တော့မဲ့အရေးကိုကျွန်တော်တို့စိတ်ပူပန်တာပေါ့ကျွန်တော်မေ့ချင်တာတကယ်လို့များအဲ့ဒီဂျာထက်မှာဗမာလူမျိုးတွေပါနေမယ်ဆိုရင်မြန်မာစစ်တပ်တကယ်ပိတ်ဆို့မှာလားဆိုတော့စဉ်းစားချက်တွေလည်းဖြစ်တယ်ဒါဟာအမြင်တစ်ဖြစ်တယ်ကျွန်တော်တို့လူတွေเออบ่รู้ပြောမလဲကျွန်တော်မှာဗီဒီယိုထောက်ထားတယ်ရှိပါတယ်မင်းတို့ယော်တွေကိုဘာလုံးလိုက်မယ်မင်းတို့ဘာလူမျိုးတွေဘာပဲမှတ်တယ်ကွာဆိုတဲ့ဟာမျိုးပေါ့ကွာအဲလူမျိုးလိုက်ချီပြီးမှစော်ကားဆဲဆိုတာလည်းအများကြီးရှိပါတယ်မြန်မာပြည်ကဟောသူ့ရဲ့လူမျိုးတွေနေရင်တော့သူအဲ့လောက်တော့မလုံးလောက်ဘူးထင်တယ်ဟောနောက်နောက်မိခွန်းတို့ကအခု platform data ဆိုရင်ဒီအတိုင်းပဲ IDP တွေတော်တော်များလာတယ်တော့ပြောတော့ဒီတချို့ဆိုတော့ yori mishu ခံပြီးတော့နေစာမရှိဘဲနဲ့ဒုက္ခတိစကန်တွေမှာဒါမှမဟုတ် IDP စကန်တွေမှာသူတို့နေကြတယ်ဒီ NGO တွေဘာသာရေးဖွဲ့စည်းတွေတတိပုဂ္ဂလတွေပဲဖြစ်ဖြစ်လူသားချင်းစာနာထုတ်ထားတဲ့ကုင္တွေသူတို့က black war data တွေကုင္င္ကြတယ်အဲနောက်ပြောဆက်ပြီးကုင္င္ဖူးရှိတယ်ဒီပြဿနာနဲ့ပတ်သက်ပြီးတော့သူတို့ကုင္င္တဲ့ချိန်မှာဘူချုံနေတဲ့ဘာရီကိုသူတို့အနေနဲ့တိတ်တဲ့နောက်ပြီးတော့ပါရီတတိထားတဲ့နဲဆိုတာဒီ AA ရဲ့သဘောထားပဲဖြစ်ဖြစ်AA ရဲ့ဖြစ်မီယူဆချက်ပဲဖြစ်ဖြစ်အဲ့ဒါလေးကိုနည်းနည်းပါးရှင်းပြပါလားဟုတ်ကျွန်တော်တို့ကတော့အဲ့ဒါကုညီမှုကအရင်အရေးကြီးတယ်အဲ့ဒီမှာကလေးငယ်တွေတွေ့ဖို့တင်တော့ပညာရေးကျန်းမာရေးလူအချက်တွေအခြေခံအကျဆုံးလူအချက်တွေတက်တော့ဒါကုညီရမှာပဲအဲဒါကိုအရင်ကြိုဆိုတယ်ကုညီတဲ့လူတွေကုညီတဲ့လူတွေကိုလည်းကျွန်တော်တို့ကျေးဇူးတင်တယ်ပေါ့နော်။ဘာဖြစ်လို့ဆိုတော့ဒီကိစ္စဖြစ်ပြတဲ့ဆိုတာကျွန်တော်တို့တာဝန်မကင်းဘူးလေ။ဆိုတော့ဒီလိုမျိုးဝင်ပြီးမှလုပ်ပေးကြတဲ့လူတွေကိုလေးစားတယ်ကျေးဇူးတင်တယ်ပြီးရင်ကျွန်တော်တို့ကြေညာထားတဲ့အတိုင်းပဲ
ตอตอลาลาลงได้เฉยมาตูรู้ว่าเราอาจารย์จันโอรู้อาจารย์แพทย์ผู้ศึกษาจีนยาบีมามาเสพสัญญาของลงท้าตัวนี้เลยขมยารู้จันโอรู้กูเสพตัวบีมาจังจะบีบาด่าแอนดี้เก่งพูดยาด้วยจันโอรู้ว่าเจ้าอยากเชื่อพี่เลยบลูก้าเบนซีเนี่ยลามะก้าเนี่ยแบกบลูไอยังว่าบลูสุดมาก้าเนี่ยนั่งพี่ดีมาโอ้ตั้งสิบดีบาร์เลยแกทับไปบ่เอาวิการในส่วนเล่นเนี่ยเอาพี่เชนีบาร์ในส่วนเล่นย้อนทับไปลุยาเลยอันลุส่วนจันโอรู้ว่าดีเชนมาดีก้าตัวไหนเนี่ยมีโนดีตัวเนี่ยมาพิจารณาเลยมันลบกันเนี่ยบ่พี่เองดีเนี่ยมาสุดท้ายเนี่ยตู้ยาการเดินเนี่ยกับพี่มามาตัวผู้จันโอรู้ย้อนเชนเลยจันโอรู้จริงๆจริงๆเช่นเลยทุกท่าเลยก้าบ่มาตู้ดูเนี่ยตู้ดูมาสีบานเนี่ยพี่เองตู้ยาการเดินในบาร์เนี่ยส่วนนี้นี่ก็แก่มาตัวบานเนี่ยส่วนเรื่องหามิวเลยอะอาจารย์ทบทวนมีพี่เด้ออะไรโหลตัวละอะยังอันเนี่ยมาเด้อยังอันเนี่ยมาเด้อตะเกลุติติมาจ้ามาညက်ตัวไปဆိုရင်မလဲဘူးဟိုဆိုတော့သူ့ရဲ့အလံနဲ့တစိတ်တွေနဲ့တော့ပြီးရင်တော့ဒါအရင်ကြီးကင်းမယ်လို့ကျွန်တော်ပြောချင်တယ်မြန်မာစစ်တပ်ကကျွန်တော်တို့ကြာမိတာဒီဒီစမီးကနေပလက်ဝတ်ကိုတော်တဲ့လမ်းမှာဆိုရင်ကားတွေပေါ်မှာသူတို့ကမလိုက်စီချင်ရင်လည်းအတင်းတက်လိုက်တာဒါတို့ကျွန်တော်တို့ကြားပါတယ်သူတို့အတင်းတက်လိုက်တာကပြည်သူတွေနဲ့ဟိုအဖွဲ့အစည်းတွေကိုမယုံကြည်တာလည်းဖြစ်နိုင်မယ်။လမ်းပေါ်မှာရိတ်ခါတွေပါတယ်ကျွန်တော်တို့စီရောက်တော့မှသူစိတ်ပူတာလည်းဖြစ်နိုင်တယ်။အဲအဲ့ဒီဟာတစ်ချက်ပေါ့။နောက်တစ်ချက်ကတော့ဟိုကိုရောက်တော့ပြီဆိုရင်ဟိုငပေါ့ကြီးလှုပ်ချင်တာဟောဗျာ။သူတို့ပို့ပေးတာပေါ့။တကယ်ဆိုရင်သူတို့နဲ့လိုင်းတော့အင်ဂျင်များတယ်။ကျွန်တော်တို့ကတော့ဒီစစ်သားတွေမြင်တော့ကျွန်တော်တို့ပြစ်မှာပဲ။တခါတလေကျွန်တော်တို့ချင်းချိန်လိုက်တာပေါ့။အော်ဒီကားပေါ်မှာအရက်သားတွေများတယ်စစ်သားတယောက်နှစ်ယောက်အကြောင်းဒီလူတွေဒုက္ခရောက်မယ်ဆိုမှကျွန်တော်တို့ထိန်းထားလိုက်ရတဲ့အနေထားတွေတော့အများကြီးရှိခဲ့ပါတယ်။ဟုတ်ကဲ့ဆိုတဲ့။နောက်မေခွန်းတစ်ခုနောက်မေခွန်းတစ်ခုကပါလဲဆိုရင်တော့အဓိကရခိုင်ပြည်နယ်မှာရှိတဲ့ချင်းတွေအရေးဖြစ်တယ်။ဒီအမ်းမြုပ်နယ်ပေါ့။အဲ့မှာဆိုတော့အခုရခိုင်ပြည်နယ်လက်ရှိအနေထားရဆိုတော့ဗမာစစ်တပ်တွေကရခိုင်ရွာတူရွာသားမျိုးတိတ်မယုံတော့ဘူးတဲ့သူတို့ကချင်းရွာတူရွာသားများကိုပို့ပြီးတော့ယုံကြည်လာတဲ့အနေထားရှိတယ်တဲ့ဒါမဲ့ပြဿနာကအဲ့ဒီဗမာစစ်တပ်တွေကချင်းရွာတွေမှာညကြိုက်အိုက်တယ်အနားယူတယ်နောက်ပြီးတော့ဗမာစစ်တပ်ကသူတို့လူချင်းနဲ့ဆန်တွေအစာတောက်တွေဘာမစလူချင်းတွေသူတို့နေနဲ့လောက်ဖို့တခိုင်းတယ်ချင်းရွာသားတွေကလည်းမတက်နိုင်ဘူးသူတို့မှရွေးချယ်စရာမရှိဘူးသူတို့ခိုင်းတာမလုပ်ဆိုတော့သူတို့ကနှိမ့်ဆက်နိုင်တယ်သူတို့ကတက်တဲ့ထိလဲကြုံနိုင်တယ်တဲ့အဲ့ဒါဟိုတစ်ဘက်မှာလည်းအေးအေးစစ်သားတွေကလည်းစိတ်မကြိုက်ဘူးတဲ့နောက်ကျမတင်ကမှုတွေဖြစ်လာတယ်တဲ့ဒီတချို့ချင်းဒီဝါရီကဗမာစစ်တပ်တွေရဲ့အကူအညီပေးလို့လို့ထင်ရတဲ့အနေထားတွေလည်းရောက်သွားတာတွေ့ရတယ်တဲ့ဒါမဲ့ကျွန်တော်ရဲ့မိခွန်းကပါလဲဆိုတော့ခင်ဗျားအေအေရဲ့ခေါင်းဆောင်တဝန်းနယ်ဖြစ်ဒီပြဿနာကကြုံတွေ့နေရတဲ့ချင်းရွာသားတွေအတွက်ဘလို့ဖြေရှင်းပေးမှာလဲတဲ့ဖြေရှင်းပေးမလဲဆိုတာထက်ကျွန်တော်တို့ကတော့ဒီကိစ္စတွေကိုနားလည်တယ်သူတို့ကလူမျိုးအလိုက်တွေးခွဲပြီးမှထိန်းချုပ်တဲ့သဘောပေါ့နေရာတိုင်းမှာပါပဲကျွန်တော်တို့ပလက်ဝမြို့နယ်ထဲမှာလည်းရခိုင်ရောတရောဆိုရင်သဘောကရခိုင်နေတဲ့အချမ်းရှိမယ်ခူးမီးနေနေတဲ့အချမ်းရှိမယ်အဲ့လိုဆိုရင်သူကခူးမီးနေနေတဲ့အချမ်းမှာပဲအဲတဲခိုးတာပေါ့သူတို့ကညာအိတ်တဲခိုးပြီဆိုရင်အရင်အန်ဒီများပြီအဲ့ဒီမှာရှိတဲ့မင်းကလေးတွေရဲ့လုံခြုံရေးတွေရောကြက်ငဲဝက်တွေရောအကုန်လုံးပေါ့ဗျာအန်ဒီများတယ်အဲ့ဒီကိစ္စသူတို့အရက်မူးလာပြီဆိုရင်ပို့ပြီးတော့ပြဿနာရှိတယ်ကျွန်တော်တို့သိပါတယ်အဲ့ဒီကိစ္စတွေပေါ့အဲ့ဒါရခိုင်ပြည်ထဲမှာလည်းပဲချင်းနေတဲ့ယောလို့တော့မဟုတ်ပါဘူးအကုန်လုံးကဟိုမွတ်စလင်နေနေတဲ့ယောပြီးရင်တခြားလူမျိုးစုအငယ်တွေပေါ့နော်အဲ့ဒီလူမျိုးတွေမှာသူတို့တဲပို့ပြီးမှခိုင်းတာတွေရှိတယ်အဲဒါကလည်းသူတို့ရဲ့လောက်ရဆိုတော့ကျွန်တော်တို့ကလည်းဘယ်လိုမှမတက်နိုင်ဘူးလေအဲသို့တော့ဟိုကျွန်တော်တို့အထင်မြင်မလွဲလွဲပြီးမှအတန်တရားနဲ့ဟိုတစ်ဖက်လူတွေပေါ်မှာဆက်ဆံပုံဆက်ဆံနေမာတော့မယ်ဆိုတာတော့ကျွန်တော်တို့တတိပေးတယ်အဲအဲ့ဒါဖြစ်တတ်ပါလေမလုတ်ပေးလို့လည်းမရဘူးဒါကြောင့်သူတို့ညာအိတ်တဲခုပြီးစင်တော့မိန်းကလေးတွေပါကိုရှေ့ထားလိုက်တာတော့ကောင်းတယ်ကျွန်တော်တို့ဒီအတော်အတွင်းမှာတော့ရခိုင်ဖက်မှာဒီကလေးအမေတွေရောမတင်းချင်းခံရတာလည်းရှိတယ်
လူကတော့ရောပင်ကိုရောသားတွေခေါ်ပြီးမှဗီဒီယိုမဲ့တိုင်းလိုက်တာပေါ့ညညအိပ်ပြီးပြန်တော့မယ်ဆိုရင်သူတို့ရောမှာ PC မပြောက်ပါဘူးမတင်းကျင်းတာမရှိပါဘူးဆိုပြီးမှအဲ့ဒါတွေကိုပြောခိုင်းတယ်တနက်ပင်နဲ့ဝိုင်းပြီးမှလူကိုအလေကထိုင်ပြီးဆိုတော့ဘသူကခိုးတော့ပါလေလို့ပြောရဲမှာတော့အဲ့ဒါတွေရှိတယ်ဒီဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ဒီရခိုင်ပြည်မှာနေတဲ့ချင်းအမျိုးသားတွေပေါ့ရခိုင်ပြည်သားချင်းတွေပေါ့အဲ့ဒါရဲ့ပုံမှာတော့ကျွန်တော်တို့ဟိုခွဲခြားခြင်းတော့မရှိပါဘူးတခါတလေအခေါ်အဝေါ်အသုံးလုံးမှာတော့ချင်းရခိုင်ဆိုတဲ့အသုံးလုံးတော့ရှိမှာပေါ့ဒါပေမဲ့ဟိုကျွန်တော်တို့ကတတိထားတဲ့အပိုင်းအများကြီးရှိတယ်ပလက်ဝတ်မှာကျွန်တော်တို့ရခိုင်စစ်တပ်ရှိတာကိုဟိုမကြည်မနဲ့နဲ့ဆင်းနေကြတဲ့ချင်းအများကြီးရှိတယ်အဲဒါကိုကျွန်တော်တို့ကကိုယ့်ပြည်သူတွေကိုပြန်တတိပေးတယ်ပလောအရေးကြောင်ရခိုင်တွေကိုချင်းတွေကဆဲဆူနေကြပဲမဲ့ချင်းရခိုင်ပြည်မှာနေတဲ့ချင်းတွေကိုမင်းတို့ဘာမှလုပ်လို့မရဘူးဒါကကွယ်ပေးရမယ်ဒါရခိုင်ပြည်သားတွေဖြစ်တယ်ဆိုတဲ့သဘောထားကိုကျွန်တော်တို့ခိုင်မှာရှိတယ်ပြီးရင်ကျွန်တော်တို့နဲ့ချင်းတွေနဲ့ဆက်ဆံရေးတော်တော်ကောင်းပါတယ်ကျွန်တော်လည်းအရင်လည်းပြောဘူးတယ်ကျွန်တော်တို့အာကန်အမီထဲမှာချင်းမျိုးနွယ်စုတွေပေါ့နော်နေရာလောက်တော့အနည်းဆုံးရှိမယ်အဲ့ဒီမှာဟိုအရာရှိတွေလည်းအရာရှိအဆင့်တွေလည်းရှိမယ်ပြီးရင်ဒီပါတီဝင်တွေပေါ့အမခံတွေရောဒီရဲရော်ကော်မတီတွေရောအစုံပါပဲเนาะအဲ့လိုမျိုးရှိပါတယ်အဲတော်တော်လေးသစ္စာရှိပြီးတတိကောင်းကြတဲ့လူတွေအများကြီးရှိပါတယ်အဲ့ဒီမှာအောက်တင်းဖြစ်တယ်နောက်မိတ်ခွန်းတစ်ခုကလူခဲတဲ့ငါးချက်လောက်ပြရပြောမြို့နေတွေနေထိုင်ကြသည့်ဒေတာခန့်ချင်းတန်းချင်းတိုင်းတမ်းများဒီ AN နဲ့မြန်မာတက်မတော်တိတ်ပွဲတွေကြောင်းဖိနှိပ်မှုအမျိုးမျိုးကြုံတွေ့နေရပါတယ်မြန်မာတက်မတော်ကတစ်ဖက်ဖိနှိပ် AA ဖက်ကတစ်ဖက်ဖိနှိပ်တိုင်ကိုဒေသခံများအတော်လေးကြုံတွေ့နေရပါတယ်ဘလက်ဝသည်ရခိုင်နယ်နိမိတ်ထဲတွင်ရှိသည်ခမည်းတော်ချင်းတွေဒီတနာဆက်ကောင်းသည်ဗမာကျေးကျွန်ပူဖြစ်ချင်းကြသည်ဆိုသည် AA တက်ဖွဲ့ဝင်တချို့တွေကဒေသခံများကိုပြောရာတွေရှိတာကိုတွေ့ရပါတယ်ဒီစကလုံးမျိုးဒီလုံးဝလက်ခံလို့မရသည့်စကလုံးဖြစ်နေပါတယ်။တချို့ချင်းတွေအတွက်အစောကားခံရသည်လို့ခန်းစားကြရတယ်။ AA တက်ဖွဲ့ဝင်တချို့ကဒီလူမျိုးဒေတာခံချင်းတွေကိုပြောဆိုတာတွေရှိမရှိဘူချုပ်သိပါသလား။ရှိရင်ရက်တရံခွင့်ကြတာတွေရှိပါသလားဘူချုပ်။ဟုတ်ကဲ့ကျွန်တော်တို့ဒီပလက်ဝတ်ဖက်မှာရှိတဲ့ဒီလူမျိုးတွေပေါ့ပလက်ဝတ်ဖက်မှာရေလို့တော့မဟုတ်ပါဘူး။ဒီရခိုင်ပြည်ဖက်မှာလည်းဒီလူမျိုးစုတွေနဲ့ရခိုင်တွေရမှာအရင်တုန်းကပေါ့ရခိုင်ပြည်ရဲ့အမားတွေလည်းရှိပါလေအရင်တုန်းကဆိုရင်ပိုရှိတယ်အခုတော့ကျွန်တော်တို့တော်တော်ထိမ့်သိမ့်လိုက်ပြီရခိုင်ချင်းချင်းကြမှာလည်းရှိတယ်အရင်တုန်းကလွန်ခဲ့တဲ့ဟိုနှစ်ပေါင်း35နှစ်လောက်ထိရှိတယ်ရခိုင်ပြည်တောင်ပိုင်းမြောက်ပိုင်းပြောတဲ့ဟာရှိတယ်ချောင်းတွင်းမှာနေတဲ့လူနဲ့ပင်လယ်နားမှာရှိတဲ့လူနဲ့အဲကျွန်းသားနဲ့ချောင်းသားဆိုပြီးမှဒါမျိုးခွဲခြားပြောတာလည်းရှိတယ်ပြီးရင်အဲ့ဒီခူမင်းဆိုရင်ကျွန်တော်တို့ခမွင်းပေါ့အဲ့လိုမျိုးအတုံးတုံးတွေကြောင့်ဟိုတချို့ကမကြိုက်ကြဘူးလေမကြိုက်ပေမဲ့လည်းဒီကျွန်တော်တို့ရခိုင်တွေကလည်းတမျိုးပဲဗျအဲ့ဒီမကောင်းတဲ့အကျင့်ပေါ့လေကောင်းတဲ့အကျင့်လည်းအများကြီးရှိတယ်လူမျိုးတိုင်းမှာမကောင်းတာကောင်းတာရှိတာပေါ့အဲ့ဒါတွေကြောင့်မနှစ်သက်တာတွေဖြစ်တယ်အဲ့ဒီမှာဟိုကျွန်တော်ကအခုချိန်မှာပြောတာကဘာသာတစ်ခုလူမျိုးတစုဆိုတဲ့ဒီလူမျိုးစုအမြင်တသက်နဲ့ဘာမှအလုပ်လုပ်လို့မအောင်မြင်ဘူးမကောင်းစားဘူးဆိုတဲ့ဟာကိုကျွန်တော်ကအမြင်နဲ့လမ်းညွန်တယ်။ဒါကျွန်တော်တို့အဖွဲ့အစည်းရဲ့အခြေခံ fundamental principle ပေါ့။ဒါတကယ်ကျွန်တော်တို့ရဲ့ core value ထဲမှာလည်းဒါကိုအဓိကထားတယ်။ဘာသာတစ်ခုလူမျိုးတစုနဲ့မင်းဒီလူမျိုးစုအတွေးခေါ်လောက်နဲ့ကြီးကျယ်တဲ့အလုပ်တွေမအောင်မြင်နိုင်ဘူး။ဒါကြောင့်ဒီဟာတွေကိုငါတို့ဖြေရှင်းရမယ်။တယောက်ကမကြိုက်တဲ့ဟာကိုတယောက်ကမလုပ်ဖို့ပြီးရင်တယောက်ဝတယောက်အပြန်အလှန်လေးစားမှုရှိဖို့ဆိုတဲ့ဟာတွေကိုကျွန်တော်တို့ကြိုးစားရတာကျွန်တော်တို့ရဲ့လုပ်ငန်းစဉ်ရဲ့အစိတ်ပိုင်းပဲအဲ့ဒီမှာကျွန်တော်ဒီတွေးဒီဟာကိုဒီပလက်ဝတ်ဒေတာမှာရှိတဲ့ညီကိုတွေပေါ့ခူးမင်းညီကိုတွေကိုလည်းကျွန်တော်အကြံပေးလိုတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဟို2012လောက်မှာ ALP ကအပြစ်ခက်ရက်စေးလုပ်တယ်။အပြစ်ခက်ရက်စေးလုပ်တော့သူကယုံဆောက်ခြင်းတယ်ပလက်ဝတ်မှာယုံဆောက်မယ်ဆိုတော့ခူးမင်းတွေကအသိန်းဖွဲ့ကကန့်ကွက်တာပေါ့ဒါဟာရခိုင်ပြည်မဟုတ်ဘူးဒါချင်းပြည်ဖြစ်တယ်ဆိုပြီးမှသူကန့်ကွက်လိုက်တယ်အဲ့ဒီအနေထားမှာကျွန်တော်ဘာကြောင့်ကန့်ကွက်တယ်လဲဆိုတာကိုနားလည်တယ်သူကဒီပလက်ဝတ်ဒေသအရင်တုန်းကအင်္ဂလိပ်လက်ထက်မှာရခိုင်တောင်တန်းဒေသဆိုပြီးပါထားတယ်ရခိုင်တွေကလည်းငါတို့နေဆိုပြီးပြောတဲ့အနေထားမှာသူကတစ်ချိန်လုံးစိုးရိမ်စိတ်ရှိတယ်
ูอ่ะตะเชิงโกยไอเดนติตี้บ่โกยเนมีฤดูยะไขมีลุถิ่นตัวแม้อะหยาฤอกုံลงก็ตูอ่ะกากวยฉินนี่แหละสู้ใหญ่ใส่เนี่ยอะน่ะเนี่ยตูเนี่ยต้องเปลี่ยนมูอ่ะอะยังโหอะแก้ซัดตาบ่ดีมายุงกะเลตะยุงหนองซอกขึ้นไม่ရှိอูဆိုเลยตะบอမျိုးဖြစ်เลยจนឧបมาปี้ฉินน่ะစိတ်ตบอทาจีบ่บ่เนาะလူမျိုးစုအတွေးခေါ်လူမျိုးစုခံစားချက်ကွက်ကွက်ကလေးနဲ့ဆိုရင်တော့ကျွန်တော်တို့ကမကြည့်ကျင်နိုင်ဘူးဗျဟိုတဘောကဗျာခမမန္တလေးမှာတော်ပြီးချင်းဖျားကြောင်ဖွင့်ရှင်သလားဥမာကျွန်တော်တို့စစ်တွေကိုလာပြီးမှဟိုစစ်တွေမှာပလက်ဝတ်တင်တို့ခရီးရန်ကြောင်တို့ခမတို့တက်ကတော့ကြိုက်တာလာဖွင့်ကျွန်တော်တို့ဘာမှမညင်ဘူးဒါဟာဟိုကျွန်တော်တို့က relax ပဲဒီမျိုးကျွန်တော်တို့ကမြန်မာတွေပေါ့နော်ဗမာတွေစီကခမားတို့တင်ယူကြရတယ်ရှိတယ်သူတို့ကမကောင်းဘူးပြောနေသူ့မှာကိုယ့်ထက်တာတဲ့ဟာလည်းအများကြီးရှိတယ်သူကိုယ့်ထက်သဘောထားကြီးကြည်တယ်ဒါကြောင့်ခမားတို့ကိုအုပ်ချုပ်နေတာသူအဲ့ဒီဖျားเจ้าလေးတစ်ကြောင်ဆောက်လို့ယုံလေးတစ်ယုံဆောက်လိုက်လို့ဒါဟာချင်းပြေကနေခိုင်ပြေဖြစ်မတော့ပါဘူးဂျားထဲမှာအဲ့ဒါကိုအကဲဆက်ပြီးတုံးပြန်လိုက်တဲ့အချိန်မှာကျတော့ဟိုအဘလည်းကွာဒါကသူကလည်းဒါမျိုးပြောလာပြီဆိုရင်ဒီကောင်တွေကလည်းပြောတော့မယ်ဒါအရင်တော့ရခိုင်မဲ့လေဆိုတဲ့ဟာမျိုးစကားတွေကထွက်လာပြီလေဒါအမုံတရားရဲ့ဟိုမစင်မချင်းလုံမှုကြောင့်ပေါ့နော်အမုံတရားတွေဖြစ်တတ်တယ်ကျွန်တော်ကတော့ဒီကျွန်တော်တို့လူတွေကိုခစ်သစ်လူငယ်တွေကိုဒီအမြင်ချင်းတာတွေမဟုတ်ပဲနဲ့ကျွန်တော်တို့အကုန်လုံးအတွက်စဉ်းစားတာမျိုးဖြစ်စေချင်တယ်ဒီအခုဒီခုမင်းအသင်းအဖွဲ့တွေပေါ့ဟာငါတို့ပလက်ဝတ်မှာလူပဲနဲ့ထောင်ဖြစ်တော်ပြီนาเอยောက်ล่ะโลဖြစ်တယ်ကျွန်တော်တို့เอไม่ဟုတ်ဘူးဒီ CNF ကเออတော့တင်ကြည့်ပြီးมาตอลันเอလို့ရင်လဲသူ့ရဲ့တိုက်ပွဲကရခိုင်ပြည်ကိုยောက်တော့มาပဲဘာဖြစ်လို့ဆိုဟိုမှာရှင်အမျိုးသားတွေရှိတယ်သူ့ရဲ့အမျိုးတွေရှိတယ်ပြီးရင်နေနမိတ်ရသူလှုပ်ရှားရမှာပဲသူ့ရဲ့ရိတ်ခါရနိုင်တဲ့နေရာတွေနောက်ခံကောင်းမဲ့နေရာတွေမိတ်ဆွေတွေရှိတဲ့နေရာတွေသူမလာလို့မရဘူးဒါတဘောဒါတဘောတရားပဲဆိုတော့ဒုက္ခတွေကပလောဝချင်းပြေတခုလည်းမဟုတ်ဘူးကျွန်တော်တို့ရခိုင်ပြည်ထဲမှာတိမ့်ပေါင်းများစွာရှိတယ်များစွာတော့မဟုတ်ဘူးတိမ့်ချီပြီးမှရှိနေတယ်ဒုက္ခတွေစခန်းတွေအများကြီးပဲအဲဆိုတော့ဟိုကျွန်တော်တို့ကပလောဝတစ်ခုတည်းကိုဒုက္ခရအောင်လုပ်တဲ့သဘောမျိုးမဟုတ်ပါဘူးဒါကမလွဲတာတဲ့အနေအထားဖြစ်တယ်ပြီးရင်ဒီအပြောအဆိုနဲ့ပတ်သက်ပြီးမှဟိုမင်းတို့ကဗမာကျွန်ဖြစ်တယ်ဆိုတဲ့ဟာမျိုးမပြောခဲ့ဘူးလို့ဟိုမပြောနိုင်ဘူးဘာလို့ဆိုတော့ကျွန်တော်တို့ရခိုင်တွေကလည်းပွင့်ပွင့်လင်းလင်းနဲ့အလိုမျိုးအပေါက်ဆိုးတဲ့လူတွေအများကြီးရှိတယ်။ဆိုတော့သူကတခုခုကိုဂရုဏာဒေါသနဲ့ပြောလိုက်တာဖြစ်နိုင်တယ်။နောက်ပိုင်းကျွန်တော်ညွန်ကြားထားတဲ့အရာနှစ်ခုသုံးခုရှိတယ်။သူတို့မကြိုက်တဲ့ဟာပေါ့အထူးသဖြင့်မင်းတို့နဲ့ငါတို့ညီကိုအမျိုးအနွယ်ဖြစ်တယ်ဆိုတဲ့စကားကိုသူတို့မကြိုက်ဘူး။မင်းမပြောနဲ့သူမနစ်သက်ဘူး။ကျွန်တော်တို့ကရခိုင်ပြည်မှာနေတဲ့ခမီးလူမျိုးနဲ့ကျွန်တော်တို့ရခိုင်တွေကညီကိုဆက်ဆံရေးရှိတယ်ခမင်းနဲ့ခူးမင်းကအမျိုးအနွယ်ဖြစ်တယ်။အဲ့ဒီအပေါ်မှာကျွန်တော်တို့ကဟိုခူးမင်းကိုတွေ့ရင်လည်းပဲဒါဟာကျွန်တော်တို့ရခိုင်အခေါ်မှာဆိုရင်ခမင်းပဲခေါ်ကြတာပေါ့။တမျိုးတည်းဆိုတော့ဒါမျိုးတော့ပြောလိုက်တယ်။ဟိုဘက်ကဘာသာရေးမတူဘူး။နေမြင်နဲ့ပတ်သက်ပြီးခံစားချက်ရှိတော့သူကမနစ်သက်ဘူး။အဲ့ဒီအပေါ်မှာကျွန်တော်တို့ကတော့ညီကိုတော့မပြောနဲ့သူကတော်ချင်တာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ရဲ့ဒီတော်လန်ရေးခံယူချက်ကိုတော့မင်းတို့ပြောပြပါ။အဲ့ဒါကတော့ဒီဒီဒေတာအတွင်းမှာနေထိုင်ကြတဲ့အဖိနှိတ်ခံလူဒန်းစားပေါ့ကြီးငယ်မဟုဘာသာမခွဲပဲနဲ့ဒီလူဒန်းစားတွေရဲ့ဓာတ်တူများတာမှုနဲ့လွတ်မြောက်ရေးဂုံတိတ်ခါတို့ကငါတို့အမြဲတမ်းရက်တည်တယ်အဲ့ဒါကိုပဲပြောပြရင်ရပြီအင်းဆိုတဲ့ဟာတွေကိုကျွန်တော်တို့ပြန်ပြောင်းလာတယ်ရှိပါတယ်ဟုတ်ကဲ့ဟောင်းဟောင်းနောက်အကျေစုတင်နေဘူးချုံအမေခွင့်ဖြီးကြပေးလို့နောက်အချိန်ကလည်းတိတ်မရတော့ဘူးဆိုတော့အခုကျွန်တော်ဒီနောက်ဆုံးမေးခွန်းမေးချင်တာအခုအေနဲ့ဒီဘာမှတက်မတော်တိတ်ပွေးတွေကြောင့်ချင်းရွာတချို့တွေစမီးလောင်ခံရတယ်မီးရှုခံရတယ်အဲ့မှာနေကြတဲ့ပြည်သူတွေဒီအနည်းဆုံးကျွန်တော်ဆင်းရတယ်လို့ဆိုတော့အနည်းဆုံး40နဲ့40ကျော်ပေါ့ကွာအဲတိတ်ဆုံးကြတယ်ကလေးလူရောလူကြီးတွေရောနောက်တန်ရရရလေအများကြီးရှိတယ် IDP ဘွားရောက်သွားတယ်လေအများကြီးရှိတယ်သူတို့ OIN ကိုသူတို့အရန်ချစ်စွာတဲ့ OIN ကိုဖူဖွာသူတို့ဖူဖွာခက်ကြရနေလာတဲ့ OIN တွေ data ကိုဆင့်ခွာပြီးတော့တခြား data ထွက်ပြီးတဲ့အနေအထားလေးရှိတယ်နောက်ပြီးတော့ဒီရခိုင်ပြည်မှာလည်းဒီတိုင်းပါပဲဘူချုပ်တီဒီတိုင်းမှာဒီရခိုင်သူရခိုင်သားတွေတော်တော်များများတိတ်ဆုံးတာရှိတယ်ဒုက္ခတွေအများကြီးရှိတယ်
နောက်ပြီးတော့ဒီစစ်တက်တဲ့ချိန်တိုက်တဲ့ချိန်မှာလည်းအစ်စတားတွေလည်းတေဆုံးနေလို့ရှိမှာပဲဘာမှစစ်တက်လည်းတေဆုံးနေလို့ရှိမှာပဲကျွန်တော်မင်းချင်တာကဒီဒီတေဆုံးသွားတဲ့မိသားစုဒီတိုက်ပွဲကြောင့်ဒုက္ခရောက်သွားတဲ့မိသားစုအားလုံးပေါ့အားလုံးအတွက်ဘူချုံနေတဲ့စကားပြောချင်တာလို့ရှိလားဟုတ်ကဲ့ဒါတော့ဒီဆုံးရှုံးမှုတွေညံ့နာမှုဒီကိုချစ်ခင်တဲ့မိသားစုတွေဒီဆုံးမှုတွေအတွက်ကျွန်တော်တို့အရန်ခံစားရတယ်အဲနှမျောတယ်အဲကြည်ကွေးခံစားရတယ်သူရဲ့ဆုံးရှုံးတော့တဲ့မိသားစုတွေနဲ့သူကျွန်တော်တို့နှလုံးသားလဲသူတို့နဲ့ထက်တူထမ်းမြပါပဲအဲအဲ့ဒါတွေကဒီစစ်ပွဲဖြစ်လာပြီဆိုတော့ဒါမလွဲတာမချောင်သာကြုံပြေးကြရတဲ့လောကဒဏ်တွေပေါ့ကျွန်တော်တို့ဒီတိုက်ပွဲကိုတိုက်တယ်ဆိုတာကလည်းပဲဒီနှစ်ပေါင်း80ပေါ့ဆယ်စုနှစ်ခုနှစ်ခုကျွန်တော်တို့ချင်းတွေနဲ့ရခိုင်တွေဆိုရင်ဒီဆယ်စုနှစ်ခုနှစ်ခုလိန်ညာခံရတယ်ဖိနှိပ်ခံရတယ်တွေးဆုပ်ခံရတဲ့ကြောင့်မို့လို့ကဘာကြီးရဲ့အစင်းရေးဆုံးနိုင်ငံမှာအစင်းရေးဆုံးလူမျိုးတွေအဖြစ်ကျွန်တော်တို့ခံစားနေရတယ်ကျွန်တော်တို့ဒီဖိနှိပ်မှုတွေကလွန်မြောက်ဖို့ကျွန်တော်တို့ဒန်းတူအရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေနဲ့ကျွန်တော်တို့ဂုံသိက္ခာရှိစွာနဲ့ရှင်သန်နိုင်ဖို့အတွက်ဒါဟာတိုက်ပွဲဝင်ရခြင်းဖြစ်ပါတယ်ဒါကြောင့်ဒီနာကျင်မှုတွေရှိတော်냐လဲကျွန်တော်တို့ကဒီဟာတွေကိုအပင်ပြီးမှလွတ်မြောက်အောင်တော့ဆက်လက်ပြီးတိုက်ပွဲဝင်နေအောင်မှဖြစ်ပါတယ်တချို့ကတော့ပြောကြတာပေါ့ဟိုလက်နက်ကင်လို့အဆုံးဖြတ်မပေးနိုင်ဘူးဆိုတာပြောတော့ပြောကြပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့နိုင်ငံရေးအရပြောင်းလဲနိုင်ဖို့အတွက်အလားအလာကိုမတွေ့ပါဘူးဒါကြောင့်ဟိုလက်နက်လက်ကင်နိုင်ငံတိုက်လဲတိုက်ပေါ့နိုင်ငံရေးအရလည်းကျွန်တော်တို့ဆွေးနွေးမှာပဲနိုင်ငံရေးအရဆွေးနွေးတာတော့ပိုကြိုက်ပါတယ်ဒါပေမဲ့အခုလက်ရှိအနေထားပေါ့ကျွန်တော်နည်းနည်းဆက်ပြောလို့ရမလားမသိဘူးခုနပြောတာဒီမိတောင်းပန်တဲ့စကားပေါ့လေနော်ဒါမှဒါနဲ့ဆက်ဆက်ပြီးမှကျွန်တော်ရဲ့အမြင်တစ်ခုကိုကျွန်တော်ဆက်ပြီးပြောချင်တယ်အဲဒီမိသားစုတွေအတွက်ကျွန်တော်အရန်ဝန်းနေတယ်ဒီဟာတွေဆုံးရှုံးမှုတွေအတွက်လည်းကျွန်တော်တို့ကတော့ဒီတိုက်ပွဲတွေပြီးရင်ကျွန်တော်တို့ပြန်ပြီးမှထူထောင်ရေးတွေအတွက်အတူတူရုန်းကန်စူးစမ်းကြတာပေါ့အာပြီးမှဘာကြောင့်ဒီဟာကိုဆက်ပြီးတိုက်ရမလဲဆိုတော့နိုင်ငံရေးအရဖြည့်ရှင်းဖို့ဆိုတာကမျော်လင့်ချက်အင်မတန်နည်းတယ်။မြန်မာနိုင်ငံမှာအခုက2008အခြေခံဥပဒေနဲ့စစ်အုပ်ချုပ်ရေးကိုအပြင်ပြောင်းပြီးမှဒီမိုကရေစီမျက်နှာဖုံးဆွတ်ပြီးမှအုပ်ချုပ်နေတာဖြစ်တယ်။ဆိုတော့လွတ်တော်ထဲမှာဒီ2008အခြေခံဥပဒေကိုပြည်သူတရက်လုံးကမလိုလားဘူး။ဒီဟာကိုပြောင်းပလိုက်ရမယ်ဆိုပြီးမှကျွန်တော်တို့တောင်းဆိုကြတယ်။အဲလက်ရှိ NLD အစိုးရကလည်းပဲ2015ရွေးကောက်ပွဲမှာအခြေခံဥပဒေကိုပြောင်းပေးမယ်ဆိုပြီးတက်လာခဲ့တယ်သူအစိုးရတက်တဲ့ကုံတော့မယ်ဘာမှမလုပ်ခဲ့နိုင်ဘူးသူလွတ်တော်အပြင်မှာဒီလောက်အင်အားကြီးတဲ့အချိန်မှာတော့သူဘာမှမပြောင်းလဲနိုင်ခဲ့ဘူးနောက်တစ်ခေါက်ရွေးကောက်ပွဲမှာဆိုရင်ဘလို့မှလည်းမျော်လင့်ချက်မရှိဘူးသူပုံမှန်တစ်ခုတော့မပြောင်းနိုင်ခဲ့ပဲနဲ့ဒီနောက်တစ်ခေါက်ဆိုရင်သူ့ရဲ့အနေထားကိုပြည်သူတွေကအရင်လောက်ယုံကြည်မှုမကောင်းတော့ဘူးဆိုတော့ဒီအခြေခံဥပဒေကိုပြင်ဆင်ဖို့ဆိုတာဘလို့မှမဖြစ်နိုင်တော့ဘူးဒီအခြေခံဥပဒေကိုမပြင်ဆင်နိုင်ရင်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်မဲ့ဆိုတဲ့အမျှော်လင့်ချက်တွေရောစစ်မှန်သောဒီမိုကရေစီမဲ့ဆိုတဲ့အနေအထားတွေရောသူကမျှော်လင့်ချက်ကဝေးတစ်ထပ်ဝေးတော့ပြီအဲ့ဒီမှာဝေးတော့ပြီဆိုတော့နိုင်ငံရဲ့စီးပွားရေးဒီအကုန်လုံးအရင်အမြင့်တွေကိုဒီမြန်မာစစ်တပ်ကနေပုံစံအမျိုးမျိုးနဲ့ကုမ္ပဏီနာမည်တွေအမျိုးမျိုးနဲ့သူကဟိုချုပ်ကန်ထားလိုက်ပြီးထိန်းချုပ်လိုက်ပြီးကြောက်စိန်တို့ဘာလို့တယံဇာရတွေတပါဝရေးနေတယ်အကုန်သူကထိန်းချုပ်လိုက်ပြီဆိုတော့သူစီးပွားရေးကိုလည်းတွေးဆုပ်ထားတယ်ဗျာပြည်သူတွေစီမှာလည်းတိတ်ပြီးမှမရတော့ဘူးနိုင်ငံရေးမှာရောသူလွတ်တော်ထဲမှာရောအုပ်ချုပ်ရေးမှာရောအစစအရာရာကိုသူကဒီမိုကရေစီမျက်နှာဖုံးဆွတ်ပြီးမှဒီစစ်အာဏာရှင်စနစ်ခရိုနီဇင်နဲ့ရောထားတဲ့ဟာကိုအနှက်ဆိုင်ဆုံးသူကကင်ပယ်ထားလိုက်ပြီမြန်မာပြည်သူတွေဟာဒီလွတ်တော်တွင်နိုင်ငံရေးဒီရွေးကောက်ပွဲနဲ့အနေထားပြောင်းလဲပြေးနိုင်မယ်ဆိုတာအရင်ခက်ခဲတော့ပြီကျွန်တော်မြင်တာကတော့ဒါကြောင့်ဟိုမင်းတို့နိုင်မလားမနိုင်မလားတော့ကျွန်တော်ကိုလာမမင်းနဲ့ပုံစံအမျိုးမျိုးနဲ့နိုင်အောင်ချသွားရတော့မယ်မဟုတ်ရင်တော့ဒီတိုင်းပဲကျွန်ဖြစ်ပြီးမှကျွန်တော်တို့ဘဝတော့ဆုံးရှုံးမခံနိုင်ဘူးပေါ့ဒါကြောင့်ဒီတော်လန်ရေးခရီးကိုတော့ကျွန်တော်တို့ဆက်ရမယ်အဲရန်သူမိတ်ဆွေကိုခွဲခြားလို့မြင်အောင်ကြည့်ရမယ်ပြီးမှကျွန်တော်တို့စီစီလုံးလုံးနဲ့အလုပ်လုပ်ရမယ်လို့ကျွန်တော်ပြောလို့ပါတယ်ဟုတ်ဘူးချုံကျေးဇူးတင်ပါတယ်ဒုတိယပိုင်းလည်းပဲဘူချုံအားအချိန်မှာပြန်ပြီးတော့တွေ့ဆုံဆွေးနွေးဖို့ကျွန်တော်ပြောလင့်ပါတယ်ဒီလိုမျိုးအချိန်မပြတ်လို့ညာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့